နာဗိုင်းရပ်စ်ကိုအလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှဖီတိုမင်္ဂလာပါရှင်ဒီကနေ့အတွက်နောက်ဆုံးရကမ္ဘာတလောမှာဖြစ်ပေါ်နေတဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မဂျာမုံးပါပထမသတင်းကတော့ယောဂပြောက်ပြီးပြန်ကစားတဲ့ပွဲမှာနှစ်ဂိုးသွင်းခဲ့တဲ့ရော်နယ်ဒိုရဲ့သတင်းပါကဲ့ယောဂပြောက်ကင်းပြီးပြန်ကစားတဲ့ပွဲမှာတင်ခရစ်စတီယာနိုရော်နယ်ဒိုကတိုက်စစ်စွမ်းရည်ကောင်းတွေပြသပြီးနှစ်ဂိုးသွင်းယူခဲ့ပါတယ်။ Serie A တန်းတက်အသင်း Spezia ကိုအနိုင်ရခဲ့တဲ့ပွဲစဉ်မှာအသက်35နှစ်အရွယ် Ronaldo ကလူစားဝင်ကစားခဲ့ပြီးတော့မိနစ်အနည်းငယ်အတွင်းမှာတင်နှစ်ဂိုးသွင်းပြခဲ့တာပါ။ Ronaldo ဟာ Italy Serie A Champion Club အသင်းကနှစ်ဂိုးတစ်ဂိုးနဲ့ဦးဆောင်နေတဲ့အခါမှာဒုတိယပိုင်းမှာလူစားဝင်လာပြီးတော့အနိုင်ဂိုးတွေကိုဆက်တိုက်ထပ်သွင်းပေးခဲ့တာဖြစ်ပါတယ်။ Ronaldo ဟာ Portuguese လက်ရွေးစင်အသင်းမှာသွားရောက်ကစားနေတဲ့အချိန်စီးဆက်ရလက် positive ဖြစ်ခဲ့တဲ့အတွက်quarantine ဝင်နေခဲ့ရတာပါသူကဘာစီလိုနာနဲ့ Champion League ပွဲစဉ်အပအဝင် Juventus အတွက်၄ပွဲကစားပေးခွင့်လွဲချော်ခဲ့ပါတယ် Ronaldo ဟာစိတ်ဆက်ရလက် positive ဖြစ်နေတာကလွဲရင်ဘာယောဂလက္ခဏာမှမခံစားခဲ့ရပါဘူးသူရဲ့စိတ်ဆက်ဖြစ်ဟာနောက်ထပ်16ရက်ကြာပြီးမှပဲ negative ပြန်ဖြစ်သွားခဲ့တာပါ Juventus အသင်းဟာအခုပွဲမှာ၄ဂိုးတစ်ဂိုးနဲ့အနိုင်ယူခဲ့တဲ့နောက်အမှတ်ပေးစရာမှာဦးဆောင်သူ AC Milan ရဲ့နောက်၄မှတ်အကွာဒုတိယနေရာကိုတက်လှမ်းလာခဲ့တာဖြစ်ပါတယ်ကယောဂါကရဲကြောင့်ဘောလုံးပွဲတွေနောက်တစ်ချိန်ရှင်းနာရနိုင်တယ်လို့ဂွာဒီယိုလာသတိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကယောဂါကူးစက်မှုတွေပြန်လည်ဆိုးရလာရင်ဥရောပကဘောလုံးပြိုင်ပွဲတွေနောက်တစ်ချိန်ရှင်းနာရနိုင်တဲ့အခြေအနေကိုကြိုတွေးထားဖို့လိုတဲ့အကြောင်းမန်ချက်စတာစီးတီးမန်နေဂျာပက်ဂွာဒီယိုလာကပြောကြားခဲ့ပါတယ်။အခုနှစ်လယ်မှာကယောဂါကရဲခေါင်းထောင်လာတဲ့နောက်ဥရောပနဲ့ကမ္ဘာတစ်လွှာကဘောလုံးပွဲတွေအပြင်တခြားအကစားပွဲတွေကိုပါအရေးပေါ်ရှင်းနာခဲ့ရတာပါ။အခုခါမှာလည်းဗြိတိန်အပါဝင်ဥရောပတိုင်းမှာ COVID-19 ရောဂါဒုတိယလှိုင်းကူးစက်မှုတွေမြင်းမြန်ဆန်ဆန်မြင့်တက်လာတဲ့အတွက် professional အားကစားပွဲတွေဒုတိယအကြိမ်ရှင်းနာလိုက်ရတာကိုချွတ်တင်ပြီးတော့မျှော်လင့်ထားဖို့လိုတဲ့အကြောင်းလဲ Guardiola ကသတိပေးခဲ့ပါတယ် Britain ဝန်ကြီးချုပ် Boris Johnson ကတော့ပြည်တွင်းမှာသွားလာကန့်သတ်မှုတွေလူစုလူဝေးမဖြစ်အောင်တားဆီးတဲ့အစီအမံတွေကျင့်သုံးနေပေမဲ့ England Premier League ပြိုင်ပွဲတွေကိုတော့ပြိသက်မပါပဲကွင်းပိတ်ကျင်းပဖို့ဆက်ခွင့်ပြုထားမယ်လို့ပြောပါတယ် Guardiola ကအခြေအနေတွေဟာဘက်ပေါင်းဆောင်ခက်ခဲလာနိုင်ပြီးတော့ဝန်ကြီးချုပ်အနေနဲ့ကူးစက်မှုတွေဆိုးတထက်ဆိုးရွားလာရင်တခြားရွေးချယ်မှုတွေကိုစဉ်းစားရတာမျိုးလည်းဖြစ်လာနိုင်တယ်လို့ဆိုပါရစေ။ဒါဟာအင်္ဂလန်မှာတင်မကပဲ Spain, Germany နဲ့ပြင်သစ်တို့မှလည်းတူညီတဲ့ချိန်ချမှုမျိုးကြုံလာနိုင်တယ်လို့ Spain သားမန်နေဂျာကထောက်ပြခဲ့တာပါ။ COVID-19 ရောဂါဖြစ်ပွားစေတဲ့ Coronavirus ဟာပတ်ဝန်းကျင်လက်တကန်အကွာမှာရှိနေနိုင်တဲ့အကြောင်းကပ်ရောဂါကလူအဖွဲ့အစည်းပေါ်တက်ရောက်လာတဲ့အခြေအနေတိုင်းမှာဘောလုံးလောကတစ်ခုတည်းချွင်းချက်နဲ့လွန်မြောက်ဖို့ဆိုတာမဖြစ်နိုင်တဲ့အကြောင်းဂွာဒီယိုလာကပြောကြားသွားတာဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းအနေနဲ့မန်ချက်စတာယူနိုက်တက်ရဲ့အင်ကွင်းရလတ်ဆိုးတဲ့အပေါ်နားမလည်နိုင်ဖြစ်နေတဲ့အဆိုးရှားရဲ့သတင်းကိုတင်ဆက်ပေးပါမယ်။ပရီးမီးယားလိမှာအင်ကွင်းရလတ်ဆိုးရွားနေတာနဲ့ပတ်သက်ပြီးသူကိုယ်တိုင်လည်းနားမလည်နိုင်တဲ့အကြောင်းမန်ချက်စတာယူနိုက်တက်မန်နေဂျာအိုလီဂန်နာဆိုးရှားကဝန်ခံခဲ့ပါရယ်။ယူနိုက်တက်ဟာနိုဝင်ဘာ၁ရက်ညပိုင်းကအင်ကွင်းအိုလ်ထရက်ဖို့မှာအာဆင်နယ်ကိုတကူကိုမရှိနဲ့ရှုံးခဲ့ပါရယ်။ဒုတိယပိုင်းမှာ United ကွင်းလယ်လူပေါ်ပေါ်ပါရဲ့မလိုအပ်ပဲကြမ်းတမ်းတဲ့ကစားပုံကြောင့်ရရှိလာတဲ့ penalty ကနေ Arsenal အနိုင်ကိုသွင်းယူသွားတာပါအခုဆိုရင် United က Premier League မှာအိမ်ကွင်းပွဲစဉ်၄ခုတိကစားထားရမှာတပွဲသာတရေကြပြီးတော့၃ပွဲရှုံးနိမ့်ထားပါတယ်ဒါဟာ1992-93ဘောလုံးရာသီနောက်ပိုင်း United ရဲ့ရာသီအဖွင့်အမှတ်ပေးပွဲစဉ်၄ပွဲဆက်လိုက်အိမ်ကွင်းအနိုင်ရလက်ပျောက်ဆုံးမှုလည်းဖြစ်လာပါတယ်ဥရောပချန်ပီယံလိမှာ PSG နဲ့ Leipzig တို့လိုအသင်းကောင်းတွေကိုအနိုင်ရထားပါတယ်ဒါပေမဲ့လည်း United ရဲ့ပြည်တွင်းပွဲစဉ်စွမ်းဆောင်ရှည်တွေကတော့ဆိုးရွားလွတ်နေပြီးအမှတ်ပေးစရာမှလည်းအဆင့်15နေရာအထိကျဆင်းနေပါတယ်နော်ဝေးသားမန်နေဂျာဆိုးရှားကတော့ဒီပြဿနာကိုတိတိကျကျမဝေခွဲနိုင်ဘူးလို့ဖွင့်ဟခဲ့ပါတယ်အင်ကွင်းအဝေးကွင်းကွဲပြားမှုကြောင့်ပြောရအောင်လဲကွင်းထဲမှာပရိသတ်တွေမရှိတဲ့အတွက်တိတ်ပြီးတော့ကြီးကြီးမားမားကွဲပြားမနေတဲ့အကြောင်းစိတ်ပိုင်းဆိုင်ရာပြဿနာတစ်ခုလိုလည်းမထင်တဲ့အကြောင်းဆိုရှာကဆိုပါတယ်ပြန်ပက်တွေရဲ့အရှိအသွေးကအချိန်အခါလိုက်ကွာခြားသွားတာကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တဲ့အကြောင်းအခုဆိုရင်အရှုံးအနိုင်ရလကမဖြစ်တဲ့ penalty တစ်ခုနဲ့တင်ကွာဟသွားတဲ့အကြောင်းတစ်ခါတလေမှအသင်းနှစ်သင်းကြားခြေစွမ်းမကွာပေမဲ့လည်းအဖြစ်ပြက်တစ်ခုခုကြောင့်ရလကပြောင်းလဲသွားနိုင်တဲ့အကြောင်းဆိုရှာကပြောကြားသွားပါတယ်သူက penalty ခွင့်ပြုလိုက်ရတဲ့အခြေအနေနဲ့ပတ်သက်လို့ပေါ်ပါကိုအပြစ်တင်နေမှာမဟုတ်ဘူးလို့လည်းဆိုပါတယ်ဒီ penalty ကမဖြစ်သင့်ဘူးဆိုတာပေါ်ပါကိုယ်တိုင်နားလည်တဲ့အကြောင်းဒါပေမဲ့လည်းဘောလုံးအကစားမှာဒါမျိုးတွေကကြုံရတတ်တယ်ဆိုတာကိုလက်ခံထားတဲ့အကြောင်းပေါ်ပါအနေနဲ့ဘောလုံးကိုထိတွေ့ဖို့ကြိုးစားတဲ့အချိန်မှာဒ
ဒီထက်ပိုပြီးတည်တက်ဖို့တော့လိုအပ်ခဲ့တဲ့အကြောင်းဆိုရှယ်ကမှတ်ချက်ပေးသွားခဲ့တာဖြစ်ပါရဲ့ရှင်။ဒီကနေ့အတွက်နောက်ဆုံးရအကစားသတင်းတွေကိုရှုစားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကိုအားလုံးတူတူကာကွယ်ရအောင်နော်။အိမ်တွင်းမှာပဲနေပါ။အိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါ။အာဟာရပြည့်ဝတဲ့စားသောက်များကိုစားပါ။နေ့စဉ်တောက်ပါ။အာဟာရပြည့်ဝမှာဖီတို